ท้องดีมานาใจตีนะมินจีสวาอินวาเนฮันดาวรีรูเลยงจินพงจินเปลี่ยนสายจาบงเนอะดิเน40กาลาเปลี่ยนมวยจีเยนอกกวยกายัตตะมิโซงเนพี่เอตวยโกลูติมาจาบาเรสินจินบวยตันวีกอยู่บวยอ้าจาบวยลีซาบวยสัสซุบบวยยินตัชูม้อบวยอะเพตะเนตวยฮาลีลาโลมะกงเยลุมะกงเสียรีบาเปအဲ့ဒီအနှစ်40ရေးတော်ပုံကြီးရဲ့အူအပြားကာလကလေးကိုကြည်လိုက်တော့အလွန်စိတ်ဝင်စားစရာစင်ကျင်သုံးသက်စရာစကားလေးတခုကိုတွေးလိုက်ရပါတယ်တက္ကရ948မှာအင်းဝဘရင်မင်းကြီးစွာထံသို့ရွှေပေစားတဆောင်ရောက်လာခဲ့ပါတယ်စေလိုက်သူကမြောင်းမြစာတမိန်လောက်ဖျားဟန်တာဝရီပြည့်ရှင်ရာစာတရရဲ့ဦးကြီးတော့တမိုင်းစိတ်ဝင်စားသူများလိလာသူများအဖို့လောက်ဖျားလို့ကြားလိုက်တာနဲ့ဇက်ပွဲတွေကကုန်းရုပ်လိုနမိတ်ပုံတစ်ခုကိုတခါရဲတတိယစီမှာဖြစ်တဲ့လောက်ဖျားသူစာရဲ့အဓိကကဟန်တာဝရီမှာစင်ဖြူရှင်ပညာဦးကွယ်လွန်ပြီးနောက်တားတော်ပညာနွယ်ကရာဇာတရစ်ပွဲနဲ့နန်းတက်နေပါပြီရာဇာတရစ်အခြေမခိုင်ခင်ဘကိုးကိုလှုပ်ကြံပါသူကလည်းရေချောင်းကကူပါမယ်နှစ်ဖက်ညက်တိုင်ရင်ဘကိုးအလွယ်နဲ့ကြပါလိမ့်မယ်အောင်မြင်ရင်အနှစ်ကိုအင်းဝပြင်းယူပါသူကိုတော့အကာပဲပေးပါတဲ့မစ္စရိယအာဂါတလောဘမောဟမီးတို့စတင်တောက်လောင်မှုဝီးမွေလိုက်တဲ့စာပါပဲမင်းကြီးစွာဟာဒီကိစ္စအတွက်မူးမက်ဖူပါများကိုခေါ်ယူတိုင်မြင်ပါတယ်စီတပစ်အမတ်ကြီးလည်းတက်ရောက်ပါတယ်တို့ပေမဲ့ဘရင်ကိုမတိမ့်မချော်ရအောင်အစင်တက်မဲ့ထိမ့်သိမ့်မိခဲ့တဲ့စီတပစ်အမကြီးထံကဒီတခါဘလို့လျှောက်တင်တယ်လဲဆိုတာမကြားရပါဆွေးနွေးပွဲမှာအဓိကအကြဆုံးကတော့18နှစ်သားအင်ရှိမင်းရဲ့အတန်မှာပဲအင်ရှိမင်းကဟန်တာဝရီပြည့်ရှင်ဖြစ်ပြီးသူ့နေရဲကမြောင်းမြစားကိုတော့သူမလုံးကြံနိုင်အောင်အင်အားနည်းနေတာပဲအလုံးအင်းနဲ့ချီမဲတိုက်မဲကျွန်တော်ဦးစီးမယ်လို့ကျုံးဝခွင့်တောင်းလိုက်ပါတယ်ဒီလိုနဲ့ပဲတောင်းမှုကြောင့်တက်ကိုတက်နောက်တက်မကြီးမှာအင်ရှိမင်းမင်းနဲ့ကျဲဦးစီးတရားဝရီကြောင့်တက်ကိုတက်နောက်တက်မကြီးမှာသားတော်ငယ်ပြင်စီစာမင်းဆွေဦးစီးချီတက်ကြပါတယ်ဒီတရင်ကြရတော့ရာစာတရွလည်းတက်ကြီးပြင်လို့စစ်ချီလာပါတယ်ပန်းကျော်မြည်တဲ့လှိုင်းခရောက်တောင်ကြားမှော်ပီဒေတာတွေမှာတိုက်ပွဲတွေဆင်နွှဲကြပါတယ်။လောက်ဖျားကတော့တခုံကစောင့်နေပါတယ်။တိုက်ပွဲတွေကတော့အပြန်အလှန်ပါပဲ။နှစ်ယောက်စလုံးဟာတက်ကြွနေကြတယ်။ပန်းကျော်မှာလက်ဦးပိုင်းကအင်းဝအိမ်ရှိမင်းသားအသာစီးရခဲ့ပါတယ်။ဒါပေမဲ့ရာဇာတရစ်ကမြို့ထဲပြန်ဝင်အင်အားဖြည့်ရာဇပရောဟိတ်တွေနဲ့တိုင်မင်းအတိတ်ကောင်းတွေကောက်အချိန်ခါကောင်းယူပြီးအင်အားကြီးစွာနဲ့ပြန်ထွက်ပါတယ်။ဒီအချိန်မှာအင်းဝဘရင်သားတော်မင်းဆွေကစင်မြူချောင်းတစ်ဖက်ကနေတက်ဆွဲစောင့်နေပါတယ်။ရာစာတရစ်ပြန်ထွက်လာတာတွေ့ရတော့နောင်တော်အင်းရှိမင်းကညီတော်မင်းဆွေစီလူလှပြောကိုင်းနဲ့ချောင်းကိုကူးမလာနဲ့အောင်ဟန်တာရီတက်တွေအားခွန်မရှိပဲမြို့ပြန်ထွက်လာစရာအကြောင်းမရှိဘူး။အလှင်မလို့နဲ့တဲ့ဒါပေမဲ့ပိုငယ်ရွယ်သူပိုတက်ကြွသူတက်မှုချုပ်မင်းဆွေကသူ့နောင်တော်စကားကိုပယ်ချလိုက်ပါတယ်ငါတို့စစ်တိုက်ဖို့လာတာဖညာနွယ်ရာဇာတရစ်ထွက်မလာမှာပဲစိုးရိမ်နေတာသူထွက်လာပြီးမှမတိုက်နဲ့အောင်ဆိုတဲ့စကားငါလက်မခံဘူးဆိုပြီးစင်မြို့ချောင်းကိုကူးပါတော့တယ်ဒီအခါနောင်တော်အိမ်ရှိမင်းကလည်းမြင်းနဲ့အပြင်းစေပြီးတားပါတယ်အင်းဝတက်တွေအကွဲကွဲအထွေထွေဖြစ်သွားပြီ။ရာဇာတရစ်ကဒါကိုအခွင့်ကောင်းရယူပြီးဖျက်တိုက်တော့မင်းဆွေတက်တွေတက်ပြက်ပါတယ်။အင်းရှိမင်းလည်းအာမတန်လို့စစ်နှုတ်ပြန်လာတယ်။ဟိုတကုံကစောင့်နေတယ်ဆိုရဲလောက်ပြားလဲအင်းဝစစ်ပြက်ပြီးကြတော့အစကတည်းကရာဇာတရစ်ကိုကြောက်သူရေချောင်းကပဲလှေဦးလှဲ့မြောင်းမြပြန်ပြေးပါတည်း။အင်းရှင်မင်းညီနောင်ကိုလည်းတက်ဆွဲရမှာပြန်စုကြပြီးမိုးဆဲလေသားမှခြိကြဖို့
อคุมูลานิบิมุนิบิโรเปียอินอาพี่ติงจาบุซงเพ็ดปีเปียงเกจาเรน้องนาลาลောက်จาโรอินวาบิยเมนจีซวาซีโกยาซาดริกกาซาปูบาเรลัสซองอเทอเลยซีวาริเลบาบาเรซาปาจองยากาลောက်พยาเยกงชอมูโกทောက်ปยาเรตู้จองซิพี่ยาราโกต้งตะปยาเรอิงวาชวยนั้นရှင်บาจีรอกูแลกะเมรอกูจาหมัดบาเรสะตีพี่อจีอตาบาเวถ้าบะเมสะเรมาปาเรตะคุดอสะไบกะสะยันชีเตดีซูเรอสาลีตะซะปะมาบาเวยาซะตริสะเรมาตารอมิญญีนองนะปาโรติตะนงอีมยุยวาโตซิงเกซิงกะญีนองนองดอรุอีหุตยาอะลยาตะนุติသူတို့အားလက်ဆောင်ပစ္စည်းများပေးရန်ကြိုးစားခဲ့သည်သူတို့သည်အစောတလင်ပြန်နှင့်ကြသဖြင့်မမီလိုက်ခြင်းဖြစ်သည်အဲ့ဒီလိုဆိုပြီးအမတ်ပညာဦးဆောင်တဲ့တမန်ဖွဲ့လက်ထဲမှာမင်းသားညီနောင်အတွက်ထည့်ပေးလိုက်ပါတယ်လက်ဆောင်တွေကရွှေသမောရုပ်ရွှေကျုပ်ရွှေငါရွှေပစုံရုပ်အထည်အလိတ်စီဝါတွေနဲ့အတူပါအစောတလင်ပြန်သွားကြလို့လက်ဆောင်ပေးဖို့မမီလိုက်ဘူးဆိုတဲ့စကားဟာတိတ်တာသွားတာပါစစ်ရှုံးတပြက်ပြီးစစ်နှုတ်ထွက်သွားရတာကလားလက်ဆောင်တွေထဲမှာရွှေနှင်းလုပ်ထားတဲ့အယုတ်တွေဆိုတော့မင်းသားညီနောင်တို့ကိုခစ်စကားနဲ့ပြောရရင်မင်းတို့ငယ်ပါသေးတယ်ကွာလို့အတိတ်ပဲတက်ရောက်နိုင်တဲ့သဘောခစ်အခေါ်ဒီပလိုမေစီကြမကြတော့မပြောတတ်ပါဘီယင်မင်းကြီးစွာမှာဒီစကားကြရတော့ဟန်တာရီတမန်ရှိမှာပဲမိန်တော်မူပါတဲ့ထောင်းဒီမနာကြိတ်ဒီနာဆိုတကယ်တို့ငါသားတို့ရှုံးဒီကိုနှုတ်ရေးဖြင့်နှိမ့်ဆက်၍ဆို၏တည်းတဲ့ဘယင်တပားရဲ့အဆက်စကားပါနာခံခက်အဆက်ရဝယ်စကားများကိုလူတိုင်းတနည်းမဟုတ်တနည်းကြားကြရပြီးရှက်စရာကောင်းလိုက်လေခြင်းလို့မြည်တမ်းပူကြတာကြီးပဲဒါပေမဲ့မင်းကြီးစွာရှက်ပုံကသူနောက်မှာစစ်ရေးရာဇရေးရာဇမန်ဖုံးအာနာထီးပြိုင်နှမ်းပြိုင်ဘီရင်ဆိုတာတွေရှိနေလေတော့တမန်တွေရှိမှာပဲမင်းကြီးစွာမိန်လိုက်ပါတဲ့ရှေ့တို့သူ့အခြေပို၍ခိုင်ခန့်လာတော့ပသိမ်းမြောင်းများနဲ့မုဒ္ဓမတို့သူ့လက်ဝင်ဖြစ်လိမ့်မည်တဲ့နိုင်ပန်းလာရာဇဒရိတ်ရေးတော်ပုံချမ်းမှာထောင်းတီမနာပြောတီနာလို့ဆိုပါတယ်ညမာမှုအချို့မှာတော့နာတာခံခက်တိတ်နယ်စကားလို့ဆိုပါတယ်ဥကလာမှန်နန်းနဲ့တုတော်ဒိတာမှာတော့ထောင်းတီမနာကြိတ်တီနာလို့ဆိုပါတယ်လောက်ဖျားရဲ့ဂုံစကားအင်းရှိမင်းမင်းနှကျဲနဲ့ညီတော်မင်းဆွေတို့ရဲ့ငယ်ရွယ်တက်ကြွမှုရာစာဒရိတ်ရဲ့စာမင်းကြီးစွာရဲ့အရှက်စကားအကြောင်းအရာတွေအများကြီးပါလားလို့ဆင်ခြင်စရာပါရာဇာမင်းတို့ရဲ့လက်ထွက်စာတကြောင်နှုတ်ထွက်စကားတခွန်းတို့ဟာလေအင်မတန်ကိုအကျိုးသက်ရောက်မှုကြီးမားစေပါကလားဒီဝိတေသလက္ခဏာတွေရဲ့အကုတုစေတသိက်14ပါးကိုရှင်းရှင်းချင်းမြင်နိုင်ပါတယ်အပြန်အလှန်အားဖြင့်စိတ်ကိုကောင်းအောင်ချေလေတော့ကုတုစေတသိက်14ပါးကိုလည်းဆင်ခြင်နိုင်ပါတယ်